ကျောင်းဝင်းကြီးထဲမှာမိနစ်20တိတိအောင်ပုံနေနိုင်ုံနဲ့ဒေါ်လာတန်းကျွဲတထေးဖြစ်သွားမဲ့သူကဘသူဖြစ်မလဲကဲဒီတစ်ခေါက်ကောကျောင်းသားတွေရဲ့လက်ထဲကနေလွတ်မြောက်အောင်ဘသူပုံနိုင်ခဲ့မလဲကြည့်ရအောင်ပထမဆုံးကစားသမားမှာစုအိုဟာ9ကန်ထဲကအလှဆင်ကြောက်တုံးထဲမှာပုံဖို့စီစဉ်ထားပါတယ်သူဟာကြောက်တုံးပုံစံဦးထုတ်ကိုအထူးမှယူထားပြီးမျက်နှာကိုလည်းအမဲရောင်ချဲက9ကန်အောက်ခြေမှာပုံအောင်နေခဲ့ပါတယ်ဒုတိယကစားသမားအာကီယာမာကတော့ကစားကွင်းအစုံကတစ်ပင်ကိုင်းခတ်တွေကြားမှာပုံဖို့ရွေးချယ်ခဲ့ပါတယ်ပတ်ကြီးထဲကလိုဂီလီစုဝစ်ဆင်ထားတာကြောင့်ဘသူမှရိပ်မိမှာမဟုတ်ပါဘူးတတိယကစားသမားအိုကာဘူးကတော့ကစားကွင်းထောင်းကဂိုးတောင်ထဲမှာပုံနေပါတယ်သူဟာတမျက်စီးတွေထည့်ထားတဲ့နေရာကိုအောက်မှာလူလဲနေလို့ရတဲ့လှုပ်ဝက်ခန်းလေးဖြစ်အောင်ပြုပြင်ထားတာပါမှန်ကန်တဲ့တမျက်စီးကိုဆွဲထုတ်နိုင်မှသာဒီအခန်းကပွင့်မှာဖြစ်ပါတယ်စတုထမြောက်ကစားသမားမာဆုရှိမာကတော့လူသွားစင်ကြံအစုံကဗီဒီယိုတစ်ခုကိုပြုပြင်ပြီးအောက်ခြေမှာလှုပ်ဝက်နေရာတစ်ခုဖန်တီးထားပါတယ်အပေါ်ကအခင်းတွေကိုဖယ်လိုက်မှသာသူ့ကိုတွေ့နိုင်မှာပါပစ္စမမြောက်ကစားသမားမာရာပဂျီကတော့အပြင်လေကားထောက်တစ်ခုမှာပန်းခင်းလေးတစ်ခုတိစောက်ထားပါတယ်ပတ်ဝန်းကျင်နဲ့တသားတည်းဖြစ်နေတဲ့တင်းငုတ်တူအောက်မှာသူကပုံနေတာပါစက်ထမမြောက်ကစားသမားယူမီဂိုကတော့အမှုပညာခန်းထဲမှာအုတ်တိုင်တူတစ်ခုပြုလုပ်ကပုံအောင်မှုရွေးချယ်ခဲ့ပါတယ်အုတ်နယ်ရန်ကအလုပ်လေးကိုနှစ်ပတ်တိတိလှည့်လိုက်မှသာသူ့ကိုရှာဖွေတွေ့ရှိနိုင်မှာပါနောက်ဆုံးကစားသမားကီကူတာကတော့ကျမ်းမာရေးတိတ်မကောင်းတာကြောင့်တက်တောင့်တက်တာရှိဖို့ကိုပဲဦးစားပေးပြီးနယ်ရန်ထောက်တစ်ခုမှာတစ်သားပြားတွေနဲ့အခန်းလေးတစ်ခုလုပ်ပြီးပုံနေခဲ့ပါတယ်ကဲအချိန်ပြည့်တာနဲ့ចောင်းသားတွေစတင်လိုက်ရှာကြပါပြီ